ပဲဆန်လေးတွေကိုအလဲလက်မီလေးနဲ့လော်ပေးပါမယ်ဒီလိုလေးအယောင်ပြောင်းပြီးဆိုရင်မိဖို့ကဖယ်မယ်လက်နဲ့ကိုင်နိုင်တဲ့ခက်နွေ့နွေ့အနေထားပြီးပြီဆိုရင်တော့အခွန်လေးချုပ်ပေးပါမယ်ရှင်ပြီးပြီဆိုရင်တော့အခွန်လေးတွေကိုဒီလိုလေးပြပြီးတော့မှဖယ်ထုတ်ပေးပါမယ်တန့်စင်သွားအောင်လို့အနည်းဆုံးရေတစ်ခါလောက်ဆေးထားတဲ့အပြဲ6လေးတွေကိုပြန်ပြီး6သွားအောင်လို့နှီလန်းပြီးပြီဆိုရင်လက်တစ်စင်အရှည်ခန့်လှီးဖြတ်ပေးမယ်တက်သွန်ကြီးကိုအထူပါညအောင်လှီးပြီးတော့မှကြော်တဲ့အခါမှာအကျက်ညအောင်တစ်ဖက်နဲ့တစ်ဖက်ကပ်မနေအောင်လုပ်ပေးပါမယ်ရှင်ကျက်သွန်ဖြူလေးတွေကိုလည်းအကျက်ညအောင်လို့အထူပါညအောင်လှီးပေးထားပါမယ်အလဲလက်မီလေးနဲ့အပူပေးထားတဲ့စီပူပြီးဆိုရင်ကျက်သွန်ဖြူထည့်နွေနွေမုတ်လေးထည့်ပြီးတော့မှကြော်ပေးမယ်ကျက်သွန်လေးတွေရွှေဝါရောင်ပြောင်းပြီးဆိုရင်တော့စစ်စစ်ဆဲထုတ်ပေးထားပါမယ်ရှင်ပြီးပြီဆိုရင်တော့ကျက်သွန်နီလေးတွေထည့်ပြီးတော့မှအကျက်ညအောင်လို့အဆက်မပြတ်နီးပါးမှွေကြော်ပေးပါမယ်ကျက်သွန်ဖက်လေးတွေရွှေဝါရင်ရောင်ပြောင်းလာတာနဲ့ဆက်ပြီးမကျက်တွန်းအောင်လို့ချက်ချင်းမီးဖို့မီးပိတ်ပြီးတော့မှဆဲထုတ်ပေးပါမယ်ရှင်ကျန်တဲ့စီထဲကိုငါ6လေးတွေထည့်ချပြီးတော့မှလေလက်ထည့်ရော့တဲ့မီးပူနဲ့ကြော်ပေးမယ်မီးပြင်းပြင်းနဲ့ကြော်ရင်အပြင်ဘက်ကအကျက်ညံပေးမယ်အတွင်းကပြောတဲ့အတွက်မကျွတ်ပဲဖြစ်တတ်ပါတယ်ရှင်ငါ6လေးတွေဒီလိုအယောင်ပြောင်းပြီးဆိုရင်ပဇွန်6မုတ်ထက်မီးပိတ်မယ်မယုတ်တီးထက်ငါးငံပြာရည်ထက်မှုရောပြီးတာနဲ့မိဖို့ကဖယ်ပြီးတော့မှအေးခန့်ထားပါမယ်ရှင်ကြေးရွာပြီဆိုရင်တော့မြေပဲလောကျက်သွန်နီကြောကျက်သွန်ဖြူကြောလေးတို့ထည့်ပြီးတော့မှနှံ့တော့အောင်မွေရောပေးမယ်ပြီးရင်တော့သုံးဆောင်ဖို့အတွက်အသင့်ဖြစ်ပါပြီ